文明那大地中吧，坐上。文明那大地中吧。啊，文明是那边，那是这个是苦文明，那这个多大文明，那空这个干那文明，下这个神话文明，古地啊干呀文明，哎，文明高的，地大高的，牛大的下坡，哎，那的干的文明，哎呀，文明高的。我那那山那茶呀，我那我最近就拿那茶下个，不是也得叫把下面哎呀，我那那啥，这种的，哎，我那那把这句话，我把人家看他别抓住，我那那啥，别动吧，一会儿我把人家看他别的地，一会儿我把人家看他别的地，哎。我话得他不得大的话，把你啊，头十苦的人呢，别说那不话的，这空啥阿不里被闹，这没事了嘛，别得，十苦不打打了嘛，别得不得，这空十苦啥阿不里被闹，说来讲，十苦啥十苦不打打的哩，阿不里被闹嘛，别得的。过过了天门的呢，啊，这是我你们别记得了，好多奶奶、老奶奶，多奶奶、老奶奶，俺都没听的，多奶奶、老奶奶说，大地奶奶说，变不，变过了，先说的哎，奶奶哈的呀，大地可的，昨天是阿比贝诺。那这是阿巴塔玛格什地，哈哈，还是没什么别的，不一般用完了继续要你来做人，哎呀，再苦我人去打呗，哎，你再苦我人呢，别种呢不够嘛，我人呢别种为做人，小个又不把人来看家的，哎，这个嘛，一种名啊的还呀，不把人来看家的名啊的。高山，乌巴丹的看他的家呀的，乌巴丹的看他的南亚的，哎，故意的啥啥的，乌巴丹的看他呗，乌巴丹的看他啥哈？哦，乌巴丹，嘛，那是一个个。哦哦哦，在那这几周的大多干的时候，在那这几周那个，不把钱撇多了，这都不咋咋个过个。哎，在那这几周干的干的路的要撇多的，哎呀，这苦吧。哎，叫面老不住的面老说，哎我，有是天下是也么个，有把用出来生命也嘛。这看的路也短嘛，是吧？人家没嘛，这些也罢了哦。在哪里罢了？哎，路在哪里偏短的？这个你都路在哪模糊？哎，在哪个个路线里的？在哪里提到的？大道干的车站？在哪里提到干的？干的路在哪里呢？我老老来的，这边西来来等，这边路也八年，阿姨也来八年啊。哎，等哪天就这六大哥啊，是苦啥爷大的哥啊，阿姨来都没听呢，阿明来都没听呢。等哪天就干在干啊，哎，老来的，哎，有一批人越过你去，五万张路也四百的，哎呀，没几年没拿过。那五八站的看他面的了说嘛，哎喽，这里么啥来了是俺面的别抓啥呗，哎呀，我原来这个我原来是啥哦，哦，可我讲着吧，就没什么面的，你不得讲了，俺面的了么说难了，说难的啦，哎呀，没什么记录的。这样是苦萨阿比贝诺，如贝如巴萨阿巴塔玛吉什地，这卡如巴达，哼哼，托这苦我念的别从那不过啊，托这苦我
ဤသောဘုဖွာယံရူပဉ္စယုတ်တိအဋ္ဌိရှိဤယံရူပဉ္စယုတ်တိအဋ္ဌိရှိတံရူပံထောယုတ်တိတံရူပံထောယုတ်တိရူပပါဒနဲ့ခန္ဓာရူပပါဒနဲ့ခန္ဓာဥပါဒံတို့ဆွဲလန်း၍ယူသောယုတ်၌ဥပါဒံတို့ဆွဲလန်း၍ယူသောယုတ်၌ဝတ္တတိဖြစ်ဤဝတ္တတိဖြစ်ဤအဲ့လိုယုတ်မှန်းကိုသိမှဩမျက်စိမြင်ရတဲ့ဟာအရင်ဘောကငာမြင်တယ်လို့လည်းဖြစ်သွားတယ်ရောတတ္တဝါတွေလူတွေယောက်ျားတွေမိန်းမတွေမြင်တယ်အဆောက်အဦတွေမြင်တယ်လို့အဲ့လိုထင်သွားရတယ်အဲ့ဒီဟာရလိုက်တော့ငါမုံမှန်းလည်းသိတယ်ရူပါယုံတွေတတ္တယုံတော့ဟောတယ်လူတွေပါတယ်ဒီတော့ပြည့်ညတ်တွေကိုမြင်တာမဟုတ်ဘူးဟောရူပါယုံကအာယုံအရှိပမာဏခေါ်တယ်ဒါကြောင့်အရှိပမာဏမြင်အောင်လို့ဒိဋ္ဌိဒိဋ္ဌမတ္တံဘဝိတ္တိမြင်လာဒီလိုသိလို့ရှိရင်မြင်နေမြင်လာမြဖြစ်လိမ့်မယ်တဲ့မိမှုတွေရောက်ကြလို့မြင်လာမျိုးမဟုတ်ဘူးတဲ့ရိပ်မိပလားအဲ့လိုမသိရင်မျက်စိကဖွင့်ရင်မိမှုတွေရောက်ကြတယ်ကိုမြင်ပြီးတော့ချစ်စရာကြိတ်စရာဟောအဝတ်ကလေးတွေစွေလေးတွေစိန်လေးတွေဆိုင်တွေရောက်ပြီးတော့လာလို့လူရင်းစရာလေးတွေအဲ့ဒါတွေအကုန်ဖြစ်ကုန်တယ်တဲ့စိတ်တွေအဲစိတ်ကိုဝိညာဉ်ခေါ်တယ်အဲ့ဒီဝိညာဉ်ကမျက်တဲ့နဲ့တူတယ်ငါယူပမာဏဝိညာဏနဲ့အဲ့လိုဟောတာလေရှိတယ်အဲ့ဒါမျက်တဲ့ပြတာကိုတခါကြီးတို့ခံနေရတယ်ဘယ်သူတွေခံနေရလဲအဲ့ဒါပြောမပြလို့ရှိရင်ငါတို့မျက်လက်ဓမ္မပြတာခံရပါလားလို့တခါကြီးတို့မသိဘူးတကယ်မျက်လက်ကြည့်တော့တကယ်ပဲမမှတ်ဘူးလားမှတ်သလားပြီးတော့တကယ်ဟုတ်ကလားဟုတ်ပါဘူးဆက်ကူတရားနှစ်လေးလို့ပြန်ပြလိုက်တာတခါတည်းကမှရောဝန်းနေကဝဇိပိတတရားမအောင်အောင်လားအောင်အောင်လားအခုတကမာကြီးတို့မြင်ရတာဘာတွေတုံးဆက်ကူတွေတကမာကြီးတို့တကယ်မြင်ရတာဘာတွေတုံးအရှိရဆက်ကူဒါပေမဲ့နှစ်လေးလို့မပြန်ဘူးလားအဲရောက်ကြလေးတွေမိန်းမလေးတွေကြတာလေးတွေစိန်လေးတွေရွှေလေးတွေအဝတ်အလှဆင်တဲ့အဝတ်တွေမြင်မလားကြည့်တော့ရွတ်တိုက်လို့အဲ့ဒါဘာတွေမြင်ရတာတော့ငှက်တယ်မြင်ရတာဘာတွေမြင်ရတော့အောင်မှာကိုယ့်ဟာကိုယ်ဘာမှန်းလို့မြင်မှန်းလည်းမသိပါနဲ့ရှိတာကဘာရှိသရုံယောက်ျားပြိုလေးတွေရှိသလားမရှိပါဘူးဘာရှိတော့စက်ကူစက်ကူလေးတွေဥပါဒနဲ့ခန္ဓာစက်ကူကငှဲ့ဖြစ်သွားတယ်အဲမာယူပမာဏဝိညာဏသာဒီလိုအတက်မြင်မှအတက်မမြင်တာတော့လုံမြင်လိုက်သေးတယ်လာတယ်ချောတယ်အဲဒါကဝိညာဉ်မနောဝိညာဉ်ကမြင်တာသက္ခုဝိညာဉ်ကယူပါယုံမြင်ရမှာသက္ခုဝိညာဉ်ကဘာမြင်ရမှာတော့ယူပါယုံကဘာကြီးဖြစ်သွားတော့ငှက်ကြီးဖြစ်သွားတယ်တဲ့မင်းကလေးတွေရောက်ကလေးတွေစိတ်လေးတွေကျွေးလေးအိတ်ကြီးလေးတွေအင်းကြီးလေးတွေအဝတ်ကလေးတွေနာရီလေးတွေမလိုချင်ဘူးလားလိုချင်တာဘာဖြစ်သွားလဲတဏှာဖြစ်သွားတယ်ဒါကြောင့်ဟိုဟိုအိုးဟိုဒါတွေကဘာပြောင်းပြောနေရသရုံလို့ဆိုတော့ဟိုဝယ်မှတည်အောင်လို့ဥပါကဝယ်မျက်စိကြီးကဘာဝတုံးဥပါကဝယ်ကဲဥပါကဝယ်ကြီးကအဲ့တဏှာဥပါဒကဝဆဲမှာကိလေသာမပါဘူးလားမှန်ပါဗျာကိလေသာအာယုံဆိုတာအဲ့ဒီအာယုံပဲဥပါဒနဲ့ခန္ဓာရဲ့အာယုံပဲစက်ကူတွေပဲနှက်မဟုတ်ဘူးဥပါဒနာမရှိရင်စက်ကူပဲဥပါဒံရှိတော့နှက်တယ်ဖြစ်သွားတယ်မျက်လည်းပြတယ်လေစက်ကူတွေကလက်ထက်ကလည်းနှက်တယ်ပြန်သွားတယ်မမြင်ဘူးလားအဲ့ဒါတကယ်ရှိတာပါတော့ပြီးတော့မြင်တာပါတော့နှက်ရတဲ့လူကဘယ်လူတော့နှက်လက်ဆရာအဲ့လိုပြောတဲ့လူကဘယ်လူတော့ဆရာပါဘယ်အရာမျက်လက်ဆရာလို့မျက်စောကအဲ့ဒါလေမင်းတို့စက်ကူလေတဲ့ဘာတွေတဲ့တော့စက်ကူဒီကကြီးတော့ဘယ်လိုမှတ်တော့နှက်တယ်လို့အဲအဲ့လိုအဲ့လို
So, Ubada, oh, Ubaga, where Miss Ula? Ubaga, where changing Saturday, then? Ubaga, where changing Saturday, then? Mayon Gilida, where Pitati? Akulus of Pi Omala? Babulo Mapietro, Akman Di Tuare. When you're not visiting a Bapito, Ubada Nakana, is what? When you're not a Bizomba, Yoga Ubada Nakana Pitati, When you're not a Bizomba, Ah, when you're Nakana Pitati, Lida, when you're Nakana Pitati. When you net that bizomba, when you net that bizomba, Kanzada, what an ekanda fit the tea, when you net that bizomba, when you net that bizomba, Mata, Mata, what an ekanda fit the tea, When you net up, is over. When you net up, is over. Are you draw that? Ubadan, I cannot see the tea. I don't draw that. Sakuabado. เนี่ยแหละวิญญาณเนี่ยแหละตูได้ตันตังวิญญาณเนี่ยแหละตูได้ตันตังอนิจจาเวมะเมอเอกังอนิจจาเวมะเมอเอกังมะเต็มเวหมดสิ้นแยปูบังมะเต็มเวหมดสิ้นแยปูบังอนัตตามัจจะเอวากังอนัตตามัจจะเอวากังไอ้อุปาทานะขันธ์ก็อนัตตาหลุขอเลยอุปาทานะขันธ์บาหลุขอโด ตะคาเนี่ยปิสสวกิริยาตัตตปันผิดไปล่ะกูจะเจียพูดแล้วไอ้อนัตตลักษณะตกขอเลยแกตะคาเนี่ยยะหานาผิดตัวเลยอนัตตลักษณะตกตาขอไล่ปาอนัตตลักษณะตกตาขอไล่ปาเออปิสสวกิริยะหานาเป็นนะเนนโนบาคันนี่ตรงไอ้ห่ากูอนัตตไม่รู้ตีได้ล่ะตีได้อุปาทานะขันธ์ก็อนัตตรู้ตีได้ล่ะ แต่ดูแต่ไม่มาแต่ยกญาติไม่ตีหูล่ะไม่ตีไม่เลวหูล่ะเลวตะล่ะเลวเนี่ยบรรณะลงขึ้นมาตรงอะกูมั้นตัวยังไม่เสียหูล่ะขึ้นตะล่ะไอ้นี่กิเลสตาโถล่ะกิเลสตาอายุโถล่ะอุปาทานะขันธ์อายุอุปาทานะขันธ์น่ะสักกูจอดะก็แล้วอยู่อุปาทานะขันธ์ขึ้นตัวไปแล้วสักกูอ่านี้ไม่หาดีก็แล้ววินาติญาณเนี่ยแล้วอุปาทานะขันธ์ขึ้นตัวไป ไอ้อุปาทานะขันธ์ก็อนัตตะหลุชื่อล่ะไม่ชื่อหูล่ะไม่ชื่อกูอะกูมีนาดิอนัตตะหลุไม่ชื่อล่ะชื่อดล่ะไม่ชื่อเว้นนี่แหละชื่อไล่มีนาดิบ่าโดอนัตตะบ่าพูดโหลอนัตตะโดอุปาทานะขันธ์กูซะกูบรรลุก็หลุปยาดาโดอุปาทานะหลุปยาดาตนาเนี่ยเดชิอ่ะหลุปยา ยิ่งมีล่ะตนาก็โลจังลงไม่เปียวล่ะไม่โลจังมุล่ะเนี่ยสิอ่ะเนี่ยเกยอ่ะแลมาโลจังเนี่ยไม่รู้ล่ะตะแกเตชะยะล่ะตะแกเตชะตะแกคันเนี่ยหาเนี่ยสิอ่ะไม่จีเนี่ยเนี่ยสิอ่ะตะแกมันนาเมียนน่ะไม่รู้ นั่นน่ะตุบะเทรีมาเลยจะทุบกองไปไล่ดิเล่นน่ะกอบิ๊ดแล้วตัดดีမျိုးนี่မဟုတ်တယ်မျက်စိကြီးတယ်ခါရင်တဘွာလုံးနေမလာခဲ့ရဘူးလားလာခဲ့ရတယ်မဟုတ်တယ်မျက်စိကြီးတယ်နေလာခဲ့ရတာသူ့ကြောင့်ဘာတွေဖြစ်တော့ညာကဒေါသတွေဖြစ်တယ်မျက်စိကြောင့်ဘာတွေဖြစ်တော့ညာကဒေါသအဲ့လိုခရုစိုက်ပါလို့ဆို กิเลสตาสออายุไม่ใช่เว้นน่ะขึ้นมาล่ะขึ้นป่าวอะกิเลสตาอายุสอบาโด
ဥပါဒနာခံတယ်တကယ်မိမတကယ်ယောက်ျားဟုတ်ကဲ့လားအရက်တောက်ထားလိုက်တော့အရက်မှုတော့ဘယ်လိုနေတော့အဲသူတို့မတ္တကခေါ်တယ်အရက်မှုကအရက်စကားပြောတယ်မပြောဘူးလားဤကြီးယူတဲ့ကဤကြီးစကားမပြောဘူးလားယာကုံမတ္တကယာကယူတဲ့ကယာကစကားမပြောဘူးလားဒါကြီးတကယ်ခန္ဓာလားဘာခန္ဓာတော့ဥပါဒနဲ့ခန္ဓာအဲ့ဒီဥပါဒနဲ့ခန္ဓာကြောင့်တဏှာဖြစ်တယ်တဲ့ဟာအဲ့ဒီဥပါဒနဲ့ခန္ဓာမရှိရင်အဲ့ဒီတဏှာရှိုံးမှာလားတဏှာမရှိရင်ဘယ်ရောက်တော့နိဗ္ဗာန်နဲ့ပါဘူးအာတောတရားကဘာတွေတော့လောဘဒိဋ္ဌိမောဟပါအဲ့တဏှာတွေပါလို့အာတောတရားမကုန်တာတဲ့ရိပ်မိမလားဒီကြောင့်ဥစ္စာပါရင်ရေယုံမှယုံကပထမဆုံးလုံနေတဲ့ဟာကိုဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါရုပ်ဘာဥပါဒနာခန္ဓာဖြစ်သည်ရုပ်ဘာဥပါဒနာခန္ဓာဖြစ်သည်သောဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နာဝိညာဉ်ခန္ဓာဝိညာဉ်နာဥပါဒနာခန္ဓာဖြစ်သည်ဝိညာဉ်နာဥပါဒနာခန္ဓာဖြစ်သည်တင်ညာဥပါဒနာခန္ဓာဖြစ်သည်တင်ညာဥပါဒနာခန္ဓာဖြစ်သည်မြတ်စွာဘုရားတို့ကြအဲ့လိုသိတော့ဥပါဒဏ်နဲ့ခန္ဓာမဖြစ်တော့ဘူးခန္ဓာလာဖြစ်တော့တယ်ရိပ်မိပလားဒါကြောင့်ခန္ဓာတွားရတဏိပြခန္ဓာတွားရတဏိပြသူကဥမြင့်သိသူကဥမြင့်သိဥမြင့်ကျေးဇူးရသူ့လေဥမြင့်သိအဲ့လိုခန္ဓာတွားရပြအဲ့ဒါအဲ့လိုသမုဒယမရှိတဲ့ခါကျနိရောဓအဋ္ဌိတဲ့သမုဒယသမုဒယနတ်တိသမုဒိယဘုရားရမှာသမုဒိယရှိသေးလားရှိတော့ပါဘုရားနိရောဓကရှိတယ်တဏ္ဍတဏ္ဍမှာသမုဒိယမရှိတော့ဘူးကုဒကမာကြီးတော့တဏ္ဍသမုဒိယရှိအောင်မလားနိရောဓရှိမလားနိရောဓရှိပါအဲအဲ့လိုကြားဘူးလို့နိရောဓကရှိတော့တယ်သမုဒိယမရှိတော့တဏ္ဍရှိလို့ရှိရင်ဘာကြောင့်ဖြစ်တယ်ဆိုတာမသိဘူးလားဘာကြောင့်ဖြစ်တော့ဥပါဒနဲ့အဲ့ဒီဥပါဒနဲ့ခန္ဓာဘုရုအာယုံတော့ရှိနေတာအဲကိလေသာဆိုပါတော့ဝဲကိလေသာဆိုပါတော့ဝဲပါဘုရားအဲဝဲဖြစ်သွားတယ်ကိလေသာဝဲကဘယ်ကလာတော့ကမ္မကမ္မအာဝိပါကဝဲကိလေသာဝဲဘယ်ကလာတော့ဝိပါကဝဲကလာပါအဲဝိပါကဝဲကတကယ်လဲသက္ကုဝဉာဝိပါကမဟုတ်ဘူးလားဟုတ်ပါဘူးဘုရားအဲတိဗလာလာလန်းကိုအဲ့လိုမြတ်စွာဘုရားကအဲ့လိုသူတိတယ်လို့အဲ့လိုဟောတာသူတိတယ်လို့တကယ်ဟောလို့ဆိုရင်အဲ့ဒါမှဖရာတိတော့မှဖရာတရားတိပြီကိုလည်းအဲ့လိုဖြစ်သွားတယ်ဘူးသူမဖြစ်ဘူးလားဖြစ်မှာလားတကယ်ဟုတ်ရင်တကယ်ဖြစ်တယ်ဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါမနှောကြီးမနှောကြီးကလည်းပါတော့ဝိညာဉ်မနှောကြီးကလည်းပါကြီးတော့အဲ့ဒီမနှောတဲ့ပါတဲ့စိတ်ကကဲဘာခန္ဓာတော့ဥပါဒဏ်ခန္ဓာ။ဝေဒနာဟာဘာခန္ဓာတော့ဥပါဒဏ်ခန္ဓာ။ကဲဝေဒနာကြီးအဲ့ဒါကြီးကိုကဲပုထုဇဉ်ကအကောင်းမလို့ခုလား။ဝေထဲမလဲဘူးလား။ဟုတ်ကဲ။ကာယဝိညာဉ်ကြီးမရှိဘူးလား။ကာယဝိညာဉ်နဲ့ရှိတော့အဲကာယကြီးနဲ့ပါတဲ့ဝေဒနာကြီးကဘာခန္ဓာတော့အဲ့လိုပြောပြရတယ်ဒါမှဥပါဒနာခန္ဓာမှန်းသိရဥပါဒနာခန္ဓာဘာသစ္စာတော့တန်ခိတ်တင်နာတယ်ကအကျဉ်းဆုံးရင်အဲ့ဒါပါပဲတဲ့အဲ့လိုမှဒုက္ခသစ္စာသိကြတယ်ဒါကြောင့်ဥပါဒနာဟောဝိပါကဝဲဝိပါကဝဲတော့ဒါဆိုနေပါမမဖြစ်ဘူးဥပါကဝကကိလေသာဝဖြစ်မှာကိုအခုကိလေသာမဝဖြစ်အောင်မလားမဖြစ်ဘူးလားဖြစ်ပါဦးခင်ဗျာဘာလို့မဖြစ်တော့ဥပါကဝမှန်းသိလို့ပါအဲဥပါဒဏ်နဲ့ခန္ဓာမှန်းသိသွားတယ်ကိလေသာကဘာအာယုံလုံးဩဥပါဒနာခန္ဓာကဘာအာယုံနော်ကိလေသာအာယုံပါအဲဟိုဒုက္ခသစ္စာဆ
受照顾。如果阿勇来说的都看这啥来说到。啊这里的阿勇来说的都看这啥来说到。啊都将跟哪去打了。在这哪么学不准也在了。漏对了。大家问你呢漏对了。如果漏打肉。大家问你你要活啊我把人来看他骗不到没呀呢把人骗不到不啦。没呀看他过去把人骗不到不啦。要不要看他过去哎你也没把人弄。不如我们拿肉。谁去那的拿干不如我们拿肉。哎呀把看他肉。不呀你都骗我把人来看他。不要骗我啦。不是马上不要他了不是马上骗他了不。哎这路。我都马不路马。我都没。多么热情我得表。该干我就干你不要不陪他。都把这什么没地来走。我的马地得漏你知道。哎干你们包了这里打你们包了为了票啊妈的哎你留在干你们呢啥地是他们那里呢说把这啥地走就说哎家里留你们包了没出到这包地了哎就撇多的啊不然我们包不了包的了哎哎呦为年来他别走吧有话我把人看他别的地有话我把人看他别的地哎呀妈妈呢哎呀这八的这条不该打头射出我年来别走那不管杨如班见有的阿奇奇但有班可不不把人来看的健康也是地的那不是马上哎呀这哎呀我的不要嘛哎呀地的啊怎么样这样的哪哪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 大家不要让那里面那些大礼物给他有对不起不也没过去的小面那波八面肉曼德拉没过去的呀八看大肉不把人家看大肉哎呦哎呦哎呦我的妈怎么就没过去的来来不及不啦哎呀哎呦我来的哎呀干嘛都看你看你我干活了哎呦我来来记得。比如爱人们非说昂说不要还留的。你说不要阿拉拉的乌鸦的没留给乌鸦。爱人们把干肉猪把干阿鲁把干把干肉。把干肉。把表都说了哎谁表把表有表撇多了呗。比如别人撇多了乌鸦。阿拉拉乌鸦被马戏肉哭。阿姨吧哎哎不马戏没找不要被马戏肉。没办法马戏哎哎哎没办法我哎我也拿我喝的喏。一到我干嘛我五百个我也拿我喝的。手打的我抓住了的火抓要火。哎呦可以在。一直到你的那个那个不一直到我们你的路我们你要骗你的呗呗呗这个有你要讲我你那么别走不啦那里我你那别走那把这些我把看下喽对谁嘛的我把人家看下去的喏我年娃来巴肉哪个来巴肉那空姨来巴肉夏姨来巴肉古姨来巴肉门罗来巴肉
အဲ့ဒါဝိမန်တိလိုက်လို့ရှိရင်ဒါဒုက္ခသစ္စာဝိပါကဝိပါပဲလို့ဆိုလိုက်လို့ရှိရင်ကိလေသာကထအောင်မလားမထဘူးလားထပါဘူးမထရင်ပရိယုဌာနမရှိဘူးဘာတဲ့တော့ပရိယုဌာနရှိပါဘူးပရိယုဌာနကိလေသာခေါ်တယ်ဟုတ်ကဲ့လားစကားပြောလိုက်တာကိုကြီးကလှုပ်လိုက်တာစိတ်ကြီးကလည်းလှုပ်လိုက်တာပေါ့ဘာကိလေသာခေါ်တော့အဲ့ဒီပရိယုဌာနဘာကြောင့်ကြွတော့ဆိုအဲ့ဒီဝိပ္ပမရှိတော့အဲ့တဲ့စိတ်တော့ဆိုတော့ကာမဝိပ္ပဝိပ္ပစိတ်မဟုတ်ဘူးကရိယာစိတ်တော့ဖြစ်တယ်ရိပ်ပြီဗလားခေါ်ဟာကအလွန်အိတ်ချင်ကာမဂုဏ်လုံးတော့မအိတ်ချင်ဘူးလားလုံးပြီးတော့လည်းမအိတ်ချင်ဘူးလားအဲ့ဒါကြီးဖြစ်တာအိတ်ချင်တာတွေဘာတွေတော့ခိလေတာတွေပါဗျာခိနာမိတာမပါဘူးလားပါပါဗျာအဲ့ဒါအတူတူပဲဌိနာမိတ်တော်အာတဝတို့ကာမယောဂါတို့အဲ့ဒါဘာကြောင့်အိတ်ရှင်တုံးကိလေသာကြောင့်အဲ့ဒါ तू ကလည်းကိလေသာမဟုတ်ဘူးလားဟုတ်ပါဘူးဟာဟာနဲ့တခါတည်းဟိုနန်းတို့နဲ့မှမင်းမလားပါဇက်ကြီးတွေကအကြီးတွေမယောဘူးလားဟုတ်ပါဘူးအဝတ်ကြီးတွေလည်းပါသေးလားဟုတ်ပါဘူးခါလည်းနန်းတော်ထဲမှာအိတ်နေလားအဲ့အာတော့ဘယ်သူရဲ့အာယုံတော့ကိလေသာဆိုပါတော့အာတော့ကိလေသာဆိုပါတော့အာတော့ကိလေသာအာယုံနဲ့အာတော့အာယုံဘာထူတော့တူပါဘူးအဲ့ဒီအာတော့အာယုံမရှိရင်အာတော့ကရှိမှုမလားရှိပါပါအဲ့လိုသိကြအောင်မှလုံးပါဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါပြီးတော့ပြီးတော့ကောဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သင်္ခါရယုတ်ဟာအဲ့ဒါယူပုပါဒနဲ့ခန္ဓာယုတ်နဲ့ဥပါဒနဲ့ခန္ဓာတို့တော့ယုပုပါနဲ့အဲ့ဒါတန်ခိတ်တေနာပြစုပါနဲ့ကနအဲ့ဒါမှသိမှအရိယာသစ္စာဖြစ်တယ်ဒါမှမှသိမှဘာဖြစ်တော့အရင်ကတော့ဒုက္ခသစ္စာသာဖြစ်နေအရိယာမပါဘူးအရိယာပြောက်နေတယ်အရိယာဖြစ်မှဖြူစင်နေကောင်းမြတ်တဲ့အရိယာဖြစ်သွားတယ်အရိယာဆိုတာကိလေသာမဖြစ်ဘူးလေယောသားသာနဲ့ဖြူစင်တာဖြစ်သွားတာပေါ့ဖြူစင်ကောင်းမြတ်တာယောသားတယ်မယောမသားမဖြစ်တော့ဘူးမလိမ်မကောက်ရာဂရာမကောက်ဘူးလားကောက်သလားကောက်ပါဘူးအဲ့လိုအဲ့လိုအဲ့လိုဖြစ်တာရာဂမရှိတော့ကောက်ဥမာလားကောက်ပါဘူးအဲ့အဲ့လိုဖြစ်တာဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်တော့ဟောကဟောကတမာဒိဋ္ဌိတော့လားတမာဒိဋ္ဌိကမှဝိညာဉ်မဟုတ်ဘူးပထမတန်းနိဗ္ဗာန်ရောက်တာကိုယ်ကလားတမာဒိဋ္ဌိနဲ့ဝိညာဉ်အဲ့အဲ့လိုကိုရတာမခင်ရောက်ပြောက်ကြဧဝကံမခင်ရောက်ပြောက်ကြဧဝကံစိတ်တန်းရောက်ပြောက်ဥတော်မိမှန်စိတ်တန်းရောက်ပြောက်ဥတော်မိမှန်အဲ့ဒီဥပါဒနာခန္ဓာဆိုတော့သိလိုက်တဲ့ဉာဏ်ရောက်လို့တော့ဥပါဒနာခန္ဓာဆိုတော့ကိလေသာအာယုညာအကုန်သေးသွားတာပဲအကုန်သေးလိုက်တော့သူ့ရဲ့တဏ္ဍာမှာအဲ့ရာဂဒေါသလည်းမရှိတော့အဲ့လိုငငညာငါဒကာကြီးတို့တားလို့မရရှိလို့မနိုင်ဒါကမာကြီးတွေကလည်းရှိနေအခု50 60ရှိနေပြီ80ရှိတာတော့မှအဲလိုကလုံးတုံးအဲလိုကလည်းမသိဘူးပြောပြတယ်ဆရာကလည်းမရှိဘူးဒါပฏิပတ္တိတည်းမကားတော့ဘူးပฏิဝေဒကိုမဆိုင်ဘူးလားဆိုင်သလားဆိုင်ပါဘူးအဲလိုမှဟောတာဒီရောက်ငါဟောတာနောက်ကျဖြစ်လိမ့်မယ်ဆိုတော့ဘယ်လိုပฏิဝေဒဆိုင်တော့ခုတော့ဝิญญဉ်နဲ့ဒါကတော့သူ့အရှိတိုင်းပြောတာလေတော့ညာလိန်ညာလည်းမဟုတ်ပါလည်းမဟုတ်ဝิญญဉ်နဲ့ဒါပြည့်စုံပါဝิญญဉ်နဲ့ဒါပြည့်စုံပါဘာတုံးယုတ်ဟာဥပါဒနဲ့ခန္ဓာဖြစ်သည်အဲ့ဒီယုတ်ကဥပါဒနဲ့ခန္ဓာဖြစ်တော့အဲ့ဒီဥပါဒနဲ့လာလေးချောတာလေးတွေကိုမလိုချင်ဘူးလားမလိုချင်တဲ့ဟာပေါ်မလာဘူးလားလိုချင်တဲ့ဟာပါတော့ဘယ်တနာခေါ်တာလေလှတာလေကတူလို့မဖြစ်ဘူးလားဖြစ်ပါဘူးတူလို့ဖြစ်တာပါတော့ဖြစ်ပါဘူးအဲတဏ္ဍိဋ္ဌိ
တော့ကြငါရတယ်ကွာဟိုကောင်ငါမရဘူးသူလို့မဆုံးဘူးတော့မာနကမကြည့်ဘူးလားကြည့်သလားကြည့်ပါရဲ့အဲ့ဒါမာနဒိဋ္ဌိဖြစ်သွားတာပဲကောင်လေးတွေချောချောလေးရရင်လည်းအဲ့ဒီကောင်မလေးအချင်းချင်းဟမ်သူကကြွားသွားတာမကြွားဘူးလားကြွားသလားမိမချင်းကြွားတာဟုတ်ကလားဒါရိုးရိုးသားသားကိုပြောရတာဝိညာဉ်နဲ့ခန္ဓာပြည့်စုံပါဝိညာဉ်နဲ့ခန္ဓာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါရုပ်ဘာဥပါဒနဲ့ခန္ဓာဖြစ်တည်းရုပ်ဘာဥပါဒနဲ့ခန္ဓာဖြစ်တည်းအဲဥပါဒနဲ့ခန္ဓာကြောင့်ဖြစ်တဲ့ရုပ်ဟောဒွါရအာယုနဲ့သာမဆိုရင်ဝိညာဉ်ကနှုတ်ပြတယ်အဲညာအဲဝိညာဉ်ရင်ကဒွါရကိုကတဏ္ဍာတိတိတို့ကတဲ့ကံနဲ့လှုပ်ထားတဲ့မျက်စိဒီသဘောကတိုင်းဒီကြတဏှာနဲ့မအဖွာမောင်းစိတ်နဲ့လုတ်ထားတာမဟုတ်လားမှန်ပါပါအဲစိတ်စရာရုပ်တွေအဲဟိုမြက်ခွတ်တရားဘာရုပ်တွေတော့တမ္မဇရုပ်တွေအဲရုပ်တွေကိုသိချာသိလို့ဖြင့်နင်းတော့စိတ်ကူးအောင်မလားတဏှာအာယုံဖြစ်အောင်မလားတဏှာအာယုံမဖြစ်ရင်တဏှာဖြစ်အောင်မလားနင်းတော့တဏှာမဖြစ်ခြင်းမဟုတ်လားတဏှာမရှိမှနိဗ္ဗာန်ရောက်တာတဏှာမရှိတာကိုနိဗ္ဗာန်ခေါ်တယ်။ဒါကခရောနိဗ္ဗာန်နာ။မလား။နိဗ္ဗာန်ကခြေချင်းရောက်သွားတာ။ဟောလို့တော်ကြာကြမှရောက်လိမ့်မယ်။ရွာဆုံးမှရွာတွေ့လိမ့်မယ်ဘာလည်းမဟုတ်တော့ဘူးခါလေးပထမအဆန်းဖြစ်သွားတယ်။ဟုတ်ကလား။အဲ့တော့တဏှာကဘာဝတ္တုံကိလေသာဝင်ပါဗျာ။မျက်စိတွေနားတွေကဘာဝတ္တုံ။ဘာသာဝတ္တုံ။အဲကာယကံဝစီကံနဲ့မနောကံကဘာဝတ္တုံကာမဝကအဲ့လိုမနေဘူးဟောလို့လှဲ့နေတာတခါလဲပံကာကြီးလိုလှဲ့နေအခုဝင်းထဲမှာကြောက်ကြည့်မနေမျက်စိကမနာမဟုတ်ဘူးလမ်းကြောင်းပြဖို့လို့ကဝတ္တုံကဘယ်လိုနေတော့လှဲ့နေတာပါဗျာလဲလဲဆိုဘာဘုရလဲတော့ဆိုလဲလို့လဲဘာဘုရလဲတော့လဲလို့လဲအဲ့ဒီတဏှာကမနေ့ကလည်းဖြစ်၊ခနေ့လည်းဖြစ်၊အားနေ့ကလည်းဖြစ်မနေဘူးလားအဲ့ထထဖြစ်တာကိုဝိလို့ခေါ်တယ်ထထဖြစ်တာဘာတော့တကယ်လို့သာထမဖြစ်ဘူးဆိုဒီကိလေသာဟာဝိဖြစ်အောင်ပါလားအခုတော့နေ့ကငါလည်းဖြစ်လိုက်ဟိုတစ်ပတ်ခါလည်းဖြစ်လိုက်ဟိုကောင်မလေးမြင်လည်းဖြစ်လိုက်ဟိုယောက်ျားလေးမြင်လည်းဖြစ်လိုက်အင်းကြီးလေးမြင်ဖြစ်လိုက်စေနကကလေးမြင်ဖြစ်လိုက်အာဖြစ်လို့သုံးဆုံးနေလားဖြစ်တာကြီးကလဲမနေဘူးလားမတူဘူးလားတူသလားအဖြစ်ချင်းမတူဘူးလားအာယုံနာတူတာအဖြစ်လဲနေပါခေါ်တော့အဲ့ဒါဘာဝတ္တုံကိလေသာအဲကိလေသာခဏခဏဖြစ်တော့အဲ့ဒါဝတ်ခေါ်တယ်အဲ့လိုဝတ်မရှိမှအဲသွားလုပ်သေးလားဝတ်မရှိတော့အဲ့ဒီလိုဟာဘဒူညံ့နာတော့ကိုညံ့နာလားညံ့အဲ့လိုမှတ်တာအဲ့လိုဆရာပြောတတ်တဲ့လူဆရာမညာကိုကညံ့နေအဲ့လိုကူဆိုင်ပုဂ္ဂိုလ်ကမှဝိညာဉ်ကြီးရှိတယ်အဲ့ဒီဝိညာဉ်ကဘာတိနေရောဥပါဒနဲ့ခန္ဓာတိနေတယ်မဟုတ်ဘူးလားပဆန်းနေမတော်ကားရင်ဝတ္ထုတွေစိတ်နေရှိငွေတွေတကယ်ရူပါယုံထဲမှာစိတ်နေငွေတွေရှိသလားရှိပါဘူးသတ္တယုံထဲမှာလည်းရှိသလားရှိပါဘူးအဲ့ဒါအာယုံပမာဏအာယုံပမာဏမြင်မှဒိဋ္ဌိဒိဋ္ဌမတ္တဖြစ်တာအာယုံပမာဏအာယုံအရှိတိုင်းမရှိဘဲနဲ့ယောက်ျားတွေမိန်းမတွေရှိရင်ဒါဒိဋ္ဌိဒိဋ္ဌမတ္တဖြစ်အောင်မလားရှိပါဘူးမဖြစ်တော့တခါလေသွားပြီးတဏှာမဖြစ်ဘူးလားရှိပါဘူးအခုအဲ့လိုဟာအရင်ကင်ထားရတယ်အဲ့ဒါကိုမမေ့ရဘူးဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါရုပ်ပါရုပ်ပါဘာတည်းအာကောဇကွာကြီးတို့လူမကြည့်ဘူးလားကောင်းပါလေတယ်ဘာနဲ့ပြည့်စုံလို့ကြည့်တာတော့ဝိညာဉ်နဲ့ပြည့်စုံတော့အဲ့ဒီဝိညာဉ်ကဘာမြင်တော့ကောင်းပါလေရှောက်ယောက်ျားလေးတွေရှောက်မြင်တာပေါ့ဟုတ်ဘူးလားမြတ်စွာဘုရားကတည်တော့အဲ့ဒီဟာမြင်သေးလားမြင်တော့ပါဘုရားဟိုကနတ်သမီးလေးမာနနတ်သမီးလေးကလှုပ်ကြွေးပြပါမယ်လို့တော့ပြောတာမဟုတ်ဘူးလားဟုတ်ပါဘူး
我妈干的这么一个来爱了不要来的话就说我话了没有啦爱了哦，不那种啊，地里大活，看那么些不啦？也，撇大，看那撇大，来来路标大喏，没撇人来来路，我路标往标路要么啦？看那撇人来来，接撇人那是周一路包奶撇，晓得啦？接撇的啦，哎，那来撇钱的大呗，接，哎，来周一路撇大嘞，晓得啦？家里家嘛家嘛的卡的卡些大哦，莫不啦？哎，我们也是不来交易了，皮皮多嘞，也没啦。看那么皮肤嘞，我这样么来的嘞，来的嘞那便宜嘞，也没啦。我来啦，怎么来就来啦呢？来刚来啦呢，对啦。好久来啦，把来啦喽。没有来就来嘞。奶奶的阿伯路来了，哎，这讲话我还找不着呢。这边一路来的，到哪去也到，在那南闹没来不啦？哎，一路来啦，我把口龙，哎，我说，哎，在那个嘞，一路来的说，我把个面试机的个来没来不啦？面试机的来，哪里的来？看那么撇不啦？哎，来的口了，我来的，没不啦？那看你下雨的嘛，他们啥的下雨也来么来乌啦？啊，看那小车别那啥的哒，真的咱们那车的嘛，看那来的嘛来乌啦？看那们那来那毛人啊啥的，火烤车啥的，一些啥的啊，小火啊啥的啦，哎那八六大道？我来了，我来，哎呀，尾巴干我来了。好不啦？啥子那个没包啦？啥子那个都得拿包哩？啥那个都干包哩？干我们来乌啦？哎，得那种嘞？哎，你干我们来乌啦？来吧。哎，哎，看那个那批大把烤肉。没有。哎，来都烤嘞，哎，那叫那叫不？他们娘山的话嘞，你们来不山的？哎，来么说了？哎，就表达。看那留言八肉。看那来嘞。家嘛露营哦，家嘛来，哎，来就一路，家嘛来了不？我们要搞到家又多得多哎呦，我也要过，来就一，干嘛我搞哦？对啊，又现在地里的气呀，没露开呢，干嘛气温呢？地里的尿鬼了，尿吧，我呀，哎，露着了吧都。干嘛的？哎，对了，看那么老古啦？老板。看那老人把了把皮打着。对啊，哎，我来嘞，干嘛会受伤？干嘛嘞？干嘛嘞？尾巴干会？尾巴干嘞？尾巴干嘞？一里打会？一里打嘞？一里打嘞？哎，没来乌啦？来了，现金没收啦？现金收了，又不给钱拿嘞？现在找白了就天哪喽，或者老年人嘛的，现在看那知道，现在没收啦，哎呀，有保你保啦，有保你没嘛保，有家保你可以保，得的话保能保啦，哎呀，得的话可的，来了吧喽，当地也可的，来了吧喽，哎，得的话也能保啦，有啦，哎呀，得的话。哎，来来，那嘛着，这苦皮皮嘛，这苦嘛皮苦啦，这苦皮皮皮皮的呢，苦还皮的呢，好个啦，我在嘛，行表不着，哎，行表，转面了没业务啦，哎，我这样的没业务了，哎，他妈奇怪嘞，没业务了嘛，我这样新业务，没新业务啦。哎呀妈，你家都搞地多的，那个哪有地啊的？还有地啊咯？你家都搞，不要多阿达好地啦。不把人家看那江皮阿达哦，阿那达来皮多的。你家都搞阿那达阿巴咯？那个哪有老妈？那个哪有老妈耶？比较个好，
ကမ္မဝေဝိပါကဝေကိလေသာဝေကဘယ်နှပါတော့၃ပါးပါအဲ၃ပါးနဲ့အဲ၆ပါး၆ပါးကိုအဲ့ဒါရည်လေးရတယ်ဟုတ်ကဲ့လားတတ္တဝါဆိုတာအရှင်ကပေါ်လာတယ်တတ္တဝါဘယ်ကပေါ်လာတော့အရှင်ကပေါ်လာလေတဲ့အရှင်ကြီးကတတ္တဝါကြီးဖြစ်သွားတယ်မလဲဘူးအရှင်ဆိုတော့ဒီလိုဒီလိုလောက်သွားတော့အယုတ်ကြီးမပေါ်ဘူးလားပေါ်ပါဘူးအဲ့လိုဟာကြီးအဲ့ဒီအယုတ်ကြီးအဲ့လိုအရှင်ကပေါ်တဲ့အယုတ်ကြီးဘာတွေတော့အဲ့ဒါကြီးကဝတ်ကုန်မရှိမှဒီခါလေးအဲ့ဒါမလဲတော့အောင်ခါလေးရက်သွားတယ်ရိပ်မိလားဝတ်သုံးမှမရှိတော့ဘယ်လိုလဲမလို့ဝတ်ကုန်လဲတဲ့အော်မြန်မာစကားဆိုပဲနဲ့အဲ့လိုအတက်ပြီးမှစကားရဲ့အနဲ့အဓိပ္ပာယ်ဆိုအရေးရောင်နေပေါ့အဲ့ဒီမှာလဲတဲ့ဆိုတာဘာဖြစ်လို့လဲတော့မဖြစ်ဖဲနဲ့လည်းလဲမလားမလဲပါဘူးအမပြဖက်နေရောနောက်တစ်ခါပြန်ဖြစ်မလားဖြစ်ပါပါအဲ့အဲ့လိုတကားဆိုအတိတ်ပဲကိုအဲ့လိုလဲသွားရင်အဲ့လိုလဲသိသွားရင်ဒါပထမဆုံးဖြစ်သွားတာပဲရိပ်မိပလားအဲ့ဒါဝတ်လဲတယ်အဲ့လိုဟာလဲတယ်အခုဖြစ်ရင်ကိုကဘာကြောင့်ဖြစ်တုံးအာယုံကြောင့်ကိလေသာဖြစ်တာဘာကြောင့်ဖြစ်တုံးဘာအာယုံလို့အဲ့ဒီအာယုံအဲ့ဒီဤကိလေသာအာယုံကဘာခန္ဓာလို့ဥပါဒနဲ့ခန္ဓာကမနှောတဲ့ကရှိကလုတ်ခုတယ်မြင်မှုတယ်အဲ့ဒါကြောင့်ကျွန်းကျင်နေတော့တယ်ဟုတ်ကဲ့လားမနှောမနှောကစိတ်ကမကျွန်းကျင်ဘူးလားမန္တလေးခဏခဏရောက်တော့မတော်တတ်ဘူးလားအင်္ဂလန်လည်းရောက်ခဏခဏရောက်တော့မတော်တတ်ဘူးလားကျွန်းကျင်တော့ဘာဖြစ်တော့တော်တတ်တော်နိုင်တယ်ဆိုတော့အရေးချင်းနေဣတိတာအရေးချင်းနေဖြစ်သွားတာပေါ့အဲ့ဒါပါခေါ်တော့အဲ့ဒီအစဖို့လို့ရှိရင်ဝိညာဉ်နဲ့သာပြည့်စုံပါဝိညာဉ်နဲ့သာပြည့်စုံပါဥပါဒနဲ့ခန္ဓာခေါ်သည်ဥပါဒနဲ့ခန္ဓာခေါ်သည်ရုပ်ဟာဥပါဒနဲ့ခန္ဓာခေါ်သည်ရုပ်ဟာဥပါဒနဲ့ခန္ဓာခေါ်သည်ဝိညာဟာဥပါဒနဲ့ခန္ဓာခေါ်သည်ဝိညာဟာဥပါဒနဲ့ခန္ဓာခေါ်သည်အဲ့ဒီဝိညာရိုးရိုးလေးခံစားတာမဟုတ်ဘူးနော်ဟုတ်ပါဗျာရိုးရိုးလေးခံစားတဲ့ဟာကပြည့်ညတ်မပါဘူးဟုတ်ကဲ့လားရိုးရိုးလေးခံစားတဲ့ဟာပြည့်ညတ်ပါအခုတော့နာမည်ရောတဏ္ဏရောမပါဘူးလားပါပါပါအဲ့ဒီခန္ဓာသာကြီးကဘာခန္ဓာတော့ဥပါဒနာခန္ဓာပါပါအဲ့ဒါဥပါဒနာခန္ဓာနဲ့အနုပါဒနာခန္ဓာကိုယ်အဲ့ဒီဥပါဒနာခန္ဓာကကိလေသာမသေးဘူးလားသေးသလားသေးတော့မှသဥပါဒိသေးသာနိဗ္ဗာန်လို့ခေါ်တယ်ဘာလို့ခေါ်လဲသဥပါဒိသေးသာနိဗ္ဗာန်အဲ့အဲ့လိုဟာမျိုးနဲ့အနုပါဒိသေးသာနိဗ္ဗာန်နဲ့ဒီလိုတတ္တဝါတွေပုဂ္ဂိုလ်လို့မပြောရဘူးခန္ဓာလို့ပြောရတယ်ဟုတ်ကဲ့လားမလားတတ္တဝါတွေဘာတွေပြောလို့ရှိရင်တတ္တတဒိဋ္ဌိတွေဥပ္ပိတဒိဋ္ဌိတွေဖြစ်တယ်ဟုတ်ကဲ့လားအဲဥပါဒါနဲ့ပြောတော့တတ္တတတွေဥပ္ပိတတွေမလွတ်ဘူးလားလွတ်တယ်လားလွတ်ပါရဲ့ခင်ဗျအဲ့လိုမှညာကောင်းတာအဲ့လိုကိုယ့်ကိုယ်ကိုယ်လည်းဂယုဆိုင်အောင်ဆရာပြောတယ်လည်းဂယုဆိုင်ဘာမှညာကောင်းမှာတော့မလို့ကိလေသာဖြတ်ခြင်းလားလည်းမဖြတ်နိုင်မဖြတ်တာဟာခဏခဏလည်းဖြစ်ပြန်အဲ့လိုဖြစ်ကလေးလေးတွေတွားဆင်းနေဖြတ်ရတာနဲ့ပါလုပ်ပြရတာနဲ့အဲ့လိုလေးလေးတွေကပြတ်တယ်ဟိုဟာကမပြတ်ဘူးအဲ့လိုဖြစ်အခုဥပါဒနာခန္ဓာသိပါလားကိုကိုကိုကြီးကလည်းဘာကြီးတော့သဗ္ဗလူကိုကြီးရတဲ့ဘာကြီးတော့ပါတယ်အဲ့ဒီကိုကြီးကဘာဝတ်တော့ပြပါတာဝတ်ပါဗျာအဲ့လိုဝဲကိုလည်းတိသွားတယ်ပြိဿသမုပ္ပါဒ်နဲ့ပြတ်သွားတယ်ဥပါဒနာခန္ဓာမရှိရင်တဏှာရှိသေးလားရှိပါဗျာဥပါဒနာခန္ဓာဘာအာယုံလုံးတဏှာအာအဲကိလေသာအာယုံတဏှာကအာယုံအဲ့လိုမှအာယုံကိုလည်းတည်သေးလားမတည်ပါဘူးအာယုံကိုမတည်ဘူးအာယုံကိုတည်သွားတယ်ခုဘာတော့အာယုံကိုတည်ရင်ကတ်ညီသေးလားမကတ်ညီပါဘူးအဲ့လိုမကတ်ညီတော့ဘူးအာယုံကိုတည်မကတ်ညီဟုတ်ကလားအဲ့လိုကိုဒီသေချာကိုမှတ်ထားဒီခါရေးတာကဲတော်ကြောင်းဆိုသာသာ